မင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ Chess နဲ့မြန်မာ YouTube Channel မှာနှွေးထွေးစွာကြိုဆိုပါတယ်ခင်ဗျာဒီတစ်ခေါက်ပြောပြမှာကတော့ပထမဆုံးကမ္ဘာစစ်တူရင် Olympic ပြိုင်ပွဲနဲ့အမျိုးသမီးကမ္ဘာစစ်တူရင် Champion Vera Manchik အကြောင်းပဲဖြစ်ပါတယ်ကမ္ဘာစစ်တူရင်အဖွဲ့ချုပ် FIDE ဟာပထမဆုံးစစ်တူရင် Olympic ပြိုင်ပွဲကို1928ခုနှစ်ဇူလိုင်18ရက်နေ့ကနေ30ရက်နေ့အထိဗြိတိန်နိုင်ငံလန်ဒန်ကဝက်မင်စတာစင်ထရယ်ဟောမှာစတင်ပြုလုပ်ခဲ့ပါတယ်။ပြိုင်ပွဲဝင်အသင်း16သင်းရှိခဲ့ပြီးစုစုပေါင်းကစားသမား80ခန့်အရန်ကစားသမားများအပါအဝင်ပါဝင်ရှင်ပြိုင်ခဲ့ကြပါတယ်။အာဂျင်တီးနားကလွဲရင်ဂျန်တဲ့အသင်းအားလုံးဟာဥရောပနိုင်ငံတွေပါပဲ။ပြိုင်ပွဲကို round 7နဲ့15ပွဲကစားခဲ့ကြပြီးပထမရွှေ့ခွက်30အတွက်မိနစ်90နဲ့နောက်ပိုင်းရွှေ့ခွက်10ခွက်တိုင်းအတွက်မိနစ်30ပါအဲ့ဒီပြိုင်ပွဲမှာဟန်ဂေရီနိုင်ငံကပိုဆွဲခဲ့ပါတယ်ဒိမတ်နိုင်ငံကဒုတိယနဲ့အင်္ဂလန် Great Britain ကတတိယရရှိခဲ့ကြပါတယ်အဲ့ဒီပြိုင်ပွဲကစပြီးယနေ့အချိန်ထိ FIDE ဟာ Hamilton Cup ကိုအောင်မွေးကံပူဆွေးတဲ့အသင်းကိုပေးအပ်ချီးမင်းခဲ့ပါတယ်။ပထမအကြိမ်အမျိုးသမီးကမ္ဘာစစ်တူရင်ချန်ပီယံပြိုင်ပွဲကိုလေအဲ့ဒီအိုလံပစ်ကာလမှာကျင်းပခဲ့ပါတယ်။ရုရှားနိုင်ငံနွေပွား22နှစ်အရွယ်ဗီဒာဖရန်စီဗန်နာမန်ချီကိုဗာကမန်ချစ်လို့လေခေါ်လေးရှိကြပါတယ်။ပြိုင်ပွဲမှာအနိုင်ရခဲ့ပြီးပထမဆုံးအမျိုးသမီးကမ္ဘာချန်ပီယံတရဖူကိုစွခုခဲ့ပါတယ်။1928ခုနှစ်ကစပြီးသူကွယ်လွန်ခဲ့တဲ့1944ခုနှစ်အတွင်းမန်ချစ်ဟာအမျိုးသမီးကမ္ဘာစစ်တူရင်ချန်ပီယံ၈ကြိမ်ဖြစ်ခဲ့ပြီးတမိုင်းတစ်လျှောက်အမျိုးသမီးကမ္ဘာစစ်တူရင်ချန်ပီယံတွေတည်းကချန်ပီယံအကြိမ်ကြီးအများဆုံးပါပဲပထမဆုံးချန်ပီယံဖြစ်ခဲ့ပြီးနောက်ထပ်6ကြိမ်ကာကွယ်နိုင်ခဲ့ပြီးဇက်တိုက်9ကြိမ်ချန်ပီယံဖြစ်ခဲ့တဲ့ပွဲစဉ်တွေအကုန်လုံးမှာမန်ချစ်ဟာတပွဲပဲရှုံးခဲ့ပါတယ်မျိုးသမီးတွေအချင်းချင်းအဓိကရှင်ပြိုင်တဲ့ခေတ်မှာမန်ချစ်ဟာကမ္ဘာကောင်းဆုံးကစားသမားတွေနဲ့ဒန်းတူမာစတာအဆင့်ပြိုင်ပွဲတွေမှာပထမဆုံးပါဝင်ရှင်ပြိုင်ခဲ့ပြီးအောင်မြင်မှုအချို့ရရှိခဲ့ပါတယ်။အကြီးမားဆုံးသောအောင်မြင်မှုကတော့1932ခုနှစ်အင်္ဂလန်နိုင်ငံရဲ့မြို့တစ်မြို့ဖြစ်တဲ့ဟတ်စတင်းမြို့မှာကျင်းပတဲ့ပြိုင်ပွဲမှာနောင်လာမဲ့1935ခုနှစ်မှာကမ္ဘာချန်ပီယံဖြစ်လာမဲ့မက်စ်အော်ဝဲကိုအနိုင်ကစားခဲ့တာပါပဲမန်ချစ်ဟာဗီရာမန်ချစ်ကလပ်ကိုတီထောင်ခဲ့ပြီးသူ့ကိုရှုံးနိမ့်ခဲ့တဲ့နာမည်ကျော်မျိုးသားကစားသမားတွေကိုဖိတ်ခေါ်ခဲ့ပါတယ်ဗီရာမန်ချစ်ကလပ်မှာမက်စ်အော်ဝဲဒက်ရှ်လူမျိုးကမ္ဘာစစ်တူရင်ချန်ပီယံ1935-39 ရက်ရှိဗာစကိုင်းအမေရိကန်ထိပ်တန်းဂရန်မာစတာအက်ဂတ်ကိုလီကွင်းပေါန်အိုဘန်နင်ကိုလီစစ်တမ်ကိုတီထွင်ခဲ့သူမစ္စတာဆူလ်တန်ခန်ကဘာထိပ်တန်းကစားသမား10ယောက်တွင်ပါဝင်ခဲ့သူ1929-1932 ဖရက်ဒစ်ဆမ်စစ်အိုဘန်နင်သီအိုရီပညာရှင်ဂျာမန်ဂရန်မာစတာတို့ပါဝင်ပါတယ်၉နှစ်အရွယ်ပထမကဘာစစ်မှာစစ်တူရင်ကစားနည်းကိုစတင်လေ့လာခဲ့ပြီးအောင်မြင်မှုမှတ်တိုင်ပေါင်းများစွာစိုက်ထူနေစေမန်ချစ်ဟာသူအသက်38နှစ် 1944 ဇွန်လ26ရက်ဒုတိယကမ္ဘာစစ်အတွင်းဂျာမန်လေကြောင်းစစ်စင်ရေးမှလန်ဒန်ကသူ့ရဲ့အိမ်ကိုထိမှန်ခဲ့ပြီးသူ့အမေရဲ့ညီမရဲ့အတူတူအိမ်မှာပဲကွယ်လွန်သွားခဲ့ရရှာပါတယ်ပထမဆုံးမျိုးသမီးကမ္ဘာစစ်တူရင်ချန်ပီယံအဖြစ်သူရဲ့အောင်မြင်မှုတွေကိုအမှတ်ရဂုဏ်ပြုတဲ့အနေနဲ့ကမ္ဘာစစ်တူရင်အဖွဲ့ချုပ် FIDE ကယနေ့ခေတ်ကမ္ဘာအမျိုးသမီးအိုလံပစ်ပြိုင်ပွဲတွေမှာဘိုးဆွဲတဲ့နိုင်ငံကိုပေးအပ်တဲ့ဖလားကို Vera Manchik ကလူခေါ်တွင်စီခဲ့ပါတယ်။ဒီစာတွေကိုဘာသာပြန်တာကတော့ Edit Pizza ကဆီယာမမဆူဆူလိုင်မဲဖြစ်ပါတယ်။ကျွန်တော်ကဒီစာတွေကို Edit Pizza Checklist ရဲ့စာမျက်နှာက Facebook စာမျက်နှာကနေကူးယူဖော်ပြခြင်းဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ခုလို Chess နဲ့ပတ်သက်တဲ့အကြောင်းအရာလေးတွေကိုအမြဲတမ်းတင်ဆက်ပြီးတော့မှာမို့လို့ကျွန်တော်တို့ရဲ့ Chess နဲ့မြန်မာ YouTube Channel လေးကို Subscribe လုပ်ပြီးပါလို့ဒီသာစွာတောင်းဆိုပါရစေခင်ဗျာ